ဒီနေ့ဒီနေ့ပဲကတော့ဖိစိုက်ပါတယ်။ဟုတ်ပါဘူး။ဒီတိုင်းပဲဟိုကမပြစ်သေးဘူး။တူတူမပြေပြစ်သေးဘူး။ကျွန်တော်ဖုန်းတစ်ခါတစ်ခါပဲပြောဘူးပဲ။ဖုန်းကအမတရားတော့တကဘာလုံးမှရှိမှာပဲ။ Ziflet fiber, no? Vale. Join the flip side. ကောက်ဖုန်းလေးပေါ့ကြိုက်တယ်အဲ့ဒီထဲကလည်းအဆင်ပြေတယ်ဟုတ်ကာလာလေးလည်းမိုက်ပါတယ်ဟုတ်ဖုန်းကပြောစရာမရှိပါဘူးကောင်းပါတယ်သူကကောင်းမိသားပဲလေကောင်းမိသားပဲဆိုတော့ဒီ Samsung user တွေတို့ကလုံးဝရှယ်ပဲအဲနိပညာကြီးလည်းမြင်ထားတယ်ပြီးတော့ပို့ပြီးတော့လည်းဟို smart ကြတယ်ပြီးတော့လူငယ်လည်းဆန်တယ်လူငယ်လည်းဆန်တယ်အယောင်လေးတွေဘာလေးတွေညာလေးတွေအဲကျွန်တော်တို့သချင်းလိုပဲလူငယ်ဆန်တယ်မိုက်တယ်ဟုတ်ဖုန်းနဲ့ပတ်သက်တဲ့အမှတ်တရတွေကတော့ဖုန်းကြီးပျောက်တာပဲဟုတ်ကျွန်တော်တို့ကကြောက်တယ် ဦးနေရတော့အဲ့လိုပဲကရကနာပြောက်တယ်နှလုံးသုံးလုံးတော့ပြီးရင်အဲ့ထဲမှာဓာတ်ပုံတွေပါတယ်မက်မရီတွေပါဝင်နှစ်မျိုးရတော့ဖုန်းတစ်လုံးကအရေးကြီးပါတယ်ဟုတ်ကျွန်တော်ဖုန်းတစ်ခါတစ်ခါပဲပြောက်ဘူးပါတယ်မာကတ်ပလေးစ်မှာပြောက်ပါတယ်ဟုတ်ဒါဒီကဖုန်းနဲ့အမှတ်တရဆိုဖုန်းဒီဘက်ကဖုန်းကဟိုအရန်အရေးပါလာပြီလေအဲကျွန်တော်တချင်းနားထောင်တာပဲဖြစ်ဖြစ်ရုပ်ရှင်ကြည့်တာပဲ
ဆိုကျွန်တော်ခီးသွားတဲ့အခါမှာဆိုရဲဒီဖုန်းတွေရလွယ်လွယ်ကူကူနဲ့ vlog တွေရိုက်လို့ရတယ်ဓာတ်ပုံတွေရိုက်လို့ရတယ်ဒါပေမဲ့ကိုဒီတည်း application တွေကိုကျွမ်းမယ်ဆိုရင်အများကြီးလုပ်လို့ရတယ်မရှိပေမဲ့ကိုယ့်စီမှာရှိတဲ့ပစ္စည်းနဲ့ရအောင်လုပ်လို့ရတာဆိုတော့ဒါကျွန်တော်တို့ဒီဘက်ကမှာဆိုရင်ဖုန်းမှရှိတယ်ဟုတ်တယ်မလားကျွန်တော်တို့ဒီမြန်မာနိုင်ငံမှာရှိသည်များတကဘာလုံးမှာရှိသည်များမြို့ရွာအနှံ့မြို့ကြီးတွေမှာစအကုန်လုံးပေါ့နော်ဒါဖုန်းကြောင့်ဘာဖြစ်ဖြစ်အလုပ်ဖြစ်လာရဲဆိုတော့ဖုန်းရဲ့အမှတ်တရတော့တကဘာလုံးမှာရှိမှာပဲအဓိကတော့ဒီသွားတာလာတာတဲ့ခကြီးတွေသွားတာတဲ့ဟာပြီးရင်အမှတ်တရတယ်အများကြီးပေါ့နော်ဒါပေမဲ့နောက်ပိုင်းကတော့ဟိုအရင်တုန်းကသာဟို packet တွေပါတယ်မဟုတ်လားနောက်ပိုင်းကျတော့ဒီအကုန်လုံးချိတ်ဆက်ပြီးတော့ packet တွေပါတယ်လို့တော့ computer ထဲမှာတော့အကုန်ရှိပါတယ်နောက်ပိုင်းအဲ့လိုတက်ပြောက်မှဆိုလို့ကြာပါပြီဟိုငငယ်တုန်းကတော့ပျောက်တာပေါ့အဲ့လိုပဲအဲ့လိုမိမိပြီးတော့ထားခဲ့တာတွေရှိတယ်ပြီးရင်တခါတလေအဲချထားရင်းနဲ့ပါသွားတာတွေရှိတယ်အဲ့လိုပဲဟုတ်ဟုတ်လားโอเคကျွန်တော်တို့ဒါဟိုဘယ်လိုပြောမလဲဒါ commercial ဆိုရင်တော့ဒါကျွန်တော်တို့3-4နှစ်လောက်တော့ဖြစ်သွားပြီဟုတ်ဒါပထမဦးဆုံးပဲပေါ့เนาะဒါဟို Samsung ဒီ brand လည်းကောင်းတယ်အဲကျွန်တော်တို့ snack နဲ့လည်းသူတို့ဒီသချင်းကိုသူတို့ collaboration လုပ်ချင်တယ်ဆိုတဲ့အခါမှာကျွန်တော်တို့လည်းစိတ်ဝင်စားတဲ့အတွက်ဟိုကျွန်တော်တို့သချင်းကိုပဲကျွန်တော်တို့ပြန်ပြီးတော့ပဲကျွန်တော်တို့ကိုယ်တိုင်ပဲပြန်ပြင်ပြီးတချို့အားလေးတွေပြန်ပြင်ရေးဒီမူလရဲ့ပြောင်းပြီးတော့ပေါ့ဟိုတချင်းရဲ့အနှစ်သာရလည်းပျောက်သွားမှဆိုတဲ့အတွက်အဲဒီသချင်းကိုလည်းပုံနေပြီးတော့ဒီအားလေးနဲ့တွဲမိအောင်လို့ပေါ့လေကျွန်တော်တို့အဲ့အားလေးလုပ်ပေးတာCinema, Brisa, Desvenyala, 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 Brisa, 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 Brisa,အဲဟိုတော့နည်းနည်းတော့လဲရွေးတာပေါ့အမေတကယ်မဟိုပွဲတိုင်းရေလို့တော့လည်းမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့အဆင်ပြေရင်တက်ပါတယ်ကျွန်တော်အဆင်ပြေတက်တယ်တခါကြီးကြတော့လဲဆိုတာကြတော့ကျွန်တော်တို့ရွေးပြီးဆိုတာပေါ့လေဟောဒါကြတော့လဲဒါဟို commercial ဖြစ်တဲ့အတွက်ဒါကျွန်တော်တို့ snack နဲ့အလုပ်တွေလုပ်တဲ့အတွက်ကျွန်တော်တို့နှစ်ယောက်အတူတူမြင်ရတော့ခါတိုင်းကြတော့ဟိုနောက်ပိုင်းကြတော့လဲဟိုကျွန်တော်တို့ဖိတ်တာတွေကကျွန်တော်အတွဲတွေပဲဖိတ်ကြတာပေါ့အတွဲတွေဖိတ်ကြတော့ကျွန်တော်နှစ်ယောက်ကဝိုင်းနဲ့ရောက်မှပဲစကားပြောရတော့လဲကိုကန်းနဲ့ကိုလာကြတာဆိုတော့အဲမေးတဲ့လူတွေကလည်းခွဲခွဲပြီးမေးလိုက်တော့ဟိုလိုဖြစ်နေတာပြီးတော့ဘယ်လိုပြောမလဲပုံစံကလည်းကျွန်တော်တို့ဒါအနုပညာလှူရှာမှုတွေကတိတ်မရှိတဲ့အတွက်စနေနေ့ရောက်ကတခါတလီမှမြင်ရလို့ဖြစ်နေတာဟုတ်